ဟာဟောဒီမှာချင်းလားဟောဟိုမှာလက်ဝဲကြော်ပဲကွာငါဆိုဒီမှာလဲအဲ့လိုပဲမြက်ကန်းဟာနင်းနော်ခဏလေးတာကြီးရဲ့မင်းမျက်နှာတာကြီးရဲ့မင်းမျက်နှာကြီးရတယ်ဟာငါနဲ့တော့နေတော့စင်ကျင်တယ်ခေါင်းနေမင်းတို့ကမဟုတ်တော့ဘူးကွာဟေးစန္တရာဆိုတော့အားလုံးရဲ့မင်္ဂလာပါကြောင်ကြောင်ရီရီရှင်နေပြန်ဆမှာဖြစ်ပါတယ်ဆိုတော့ဆောင်းတိုင်းပေးကြတဲ့လူတွေကိုအဲအာနန္ဒာနဲ့ပဲကျေးဇူးများကြီးတင်ပါတယ်ပြောရင်းနဲ့ကျွန်တော်တို့ထုံးစံအတိုင်းရိုးရမပြက်ပေါ်ပန်းလေးစေးတွေအများကြီးကြည့်မှာဖြစ်ပါတယ်ဆိုတော့ဒီထဲမှာနည်းနည်းမှောင်ကျင်တဲ့ကောင်တွေများပါမယ်ဆိုရင်ဒါမှောင်ကျင်တဲ့လူတွေအတွက်ကျွန်တော်ဒီနေ့အဲဖောက်စရာတပုတ်လေးရှိပါတယ်ဆိုတော့သူကတော့တိတ်တော့မရှိဘူးနည်းနည်းကြော်ညာပေါ့နော်ကော်မရှယ်ကြော်ညာ46စက္ကန့်လောက်ပဲရှိတယ်ကျွန်တော်အဲ့ဒီဟာလေးရဲ့တခြားသောထုံးစံအတိုင်းကျွန်တော်ကလေးစားအကြရတဲ့ TikToker လေးတွေပါနော်ဆိုတော့ TikToker လေးတွေလည်းအများကြီးပါပါတယ်ထုံးစံအတိုင်းညာတိုင်း9နိုင်မထိုးခဲ့လေးပါပေါ့ပါပါရည်တယ်ပေါ့နော်ထုံးစံနဲ့ပြန်ဆပါပြီဆိုတော့ Let's go ရေရှင်မလောက်တာကြာလို့လားမသိဘူးတဲ့အဲတန့်ပြီးတော့ချောလာလို့ဟောပေါ့အဲ့ဒါလည်းမပြောရတာကြာလို့ဆိုတော့ Okay ရည်စရာလေးတွေမဆခင်ပါကျွန်တော်ကညတိညပတ်နဲ့ဆမှာဖြစ်ပါတယ်ကျွန်တော်လူတွေကိုအဲကြိုပြပါနော်ဒီမှာနဲ့ထမင်းစားနေတဲ့လူတွေပါညာရှင်းတောင်းပါမယ်နော်ကိုယ့်အကိုကြောက်ရင်ကြောက်လိုက်ဗျာပြီးတော့မှအမေညစ်ပတ်တဲ့ပါညာဆိုရင်တော့အဲ့ဒါကျွန်တော်ကြောက်မဟုတ်ဘူးအဲ့ကိုယ့်အကိုကြည့်တဲ့လူအဲ့ဒါကို့အပြစ်ပဲအယုံကြိုက်ကွနေပါနေပါမာနော်လာနော်ရှာနဲ့ပြေးရချင်းစရာဟာအပတ်ဆက်မှာဟာဘာကြီးတွေလဲရောဟာအကွာတကယ်ရတဲ့ဟိုလေခေါင်းရတတ်တဲ့ကောင်နေဆိုရင်တော့အဲ့လိုလို့တကယ်ဖီးပဲနော်အကွာတော်ကြီးကဟာဒါဘယ်ဆိုင်လဲမသိငါနောက်နေ့သဘင်တို့သွားညံ့အောင်ဟေးဟာစင်ပြေပါတယ်စင်ပြေပါတယ်နော်နေပေါင်သဘောကျနေတာနော်သူများတွေသဘောတွေကျနေတယ်ဟာအာအဲကြော်ရီတို့လင်မယာရက်ကွက်ထဲတောင်းကျန်းနေတို့ပါတို့နော်ကိုယ့်အကိုတော့တွေးပါကိုယ့်အကိုတွေးပါပြောလို့ဆိုလို့မကောင်းတော့တလားကျွန်တော်ဒီမှာရှိတယ်ပြကျွန်တော်ဒီကဟာတော့အဲ့လိုလက်ခုပ်တင်းရပြောင်းလားမသိဘူးမပြောင်းနော်ဟောမပြောင်းနော်သူစမ်းနော်အဲ့ဒီမှာလည်းရှိတယ်ဟာငါကျတော့အဲ့လိုမျိုးပြောရနေစိတ်တော့မကောင်းနော်စိတ်မကောင်းကျော်ရီတို့လင်မယာရက်ကွက်ထဲမှာကြမ်းနေတယ်နော်ကျော်ရီတို့လင်မယာကျော်ရီတို့လင်မယာ never tell ပြောရမယ့်ရှိပါဘူးတေးခွေနေလိုက်ကြမ်းနေဟာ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 ရရနေပါအောင်ကနေပါအောင်မင်းကကောင်းလိုက်လေရောပြောရမယ့်ရှိပါဘူးအာအာတော့ light တင်းတော့အဓိကတည်းကလူတရားကိုလှဖို့ကကျွန်တော်ခဏခဏပြောတည်းက light တင်းကအရေးကြီးတယ်နော်။ဘာကြီးတွေ့လား။ဒီအောက်ကနေမီးဆိုင်ထိုးလိုက်တဲ့အခါတံပြရမှာတွေ့လား။နောက်ခံ background ကအနက်နဲ့ချင်းဒီအနေထားနဲ့ဒီအနေထားတစ်ချက်ရှုဒါဒီအနေထားနော်။ဒါ normal ဒါ light တင်းထိုးပြီးအခြေအနေအဲတွေ့လား။ဒါ light တင်းထိုးပြီးအခြေအနေနော်။အဓိကလှခြင်း light တင်းကောင်းကောင်းထိုးတတ်ဖို့လို့ကျွန်တော်လည်းထိုးထားတယ်။ဒီမှာတစ်လုံးဒီမှာတစ်လုံးနှစ်လုံးနော်အဲ့ဒါကြောင့်လှတာပြင်ပါအဲ့လောက်မဟုတ်ဆက်โอเคကျွန်တော်လမ်းကြုံတုံးလေးကျွန်တော်အခုလက်တော်ရန်သဘောကျနေတဲ့ page လေးတစ်ပေ့ချ်ရှိပါတယ်အဲ့ဒါတော့ we in your area blackpink
in your area အဲအဲ့ဒါလေးကို तू inspire ယူထားတဲ့နေရာဒီမှာ ਨੇ page လေးပါကျွန်တော်ကုလတ်တော်ဗီဒီယိုတွေခဏခဏကြည့်ပြပါတယ်အဲ့ page ကြီးနေကျွန်တော်ဆောင်းဝိုင်းကြိုက်ပါတယ်သူတို့ရဲ့တရုပ်ဆောင်ကြတယ်အဲဒီဗီဒီယိုလေး reaction လုံးပါဖြစ်ပါတယ်ဆရာတော့ဆရာကြီးပဲအော်ဟိုဟိုတစ်ခေါက်အဲမီတာစု type ဆိုတဲ့တရားလေးတရားမှာအေးမမားနဲ့နော် family type ဆိုတဲ့တရားလေးနော်ပါလေးတွေကချစ်ဆရာကြီးဆိုတော့ညီမလေးကမမလာတော့မသိနော်စတာလေနော်ဆိုတော့ဒါသူတို့အဲ့ဒီဗီဒီယိုလေးကိုလမ်းကြော်လေး reaction ဘာညာတိတ်မကြောက်3မိနစ်ပဲရှိတယ်ကိုယ်မချင်းတော့ရရတရားဘာဖြစ်တော့လဲအပိုင်မမောနဲ့ဒါရှေးခက်ကဟာကိုပြန်သေးဥဆောင်လာတယ်တဲ့ပါးရီရတော့ပါးရီရမာတော့အော်ရီဆွဆွဲပြီးတော့ဆွဆွဲပြီးတော့သူပြောက်သွားပြီးတော့ညီမလေး sorry တော့မမကတပက်ကိုလာတွေ့ရဆွဲတတက်ရတက်ကောင်ငယ်တော့အပြင်မမကလာတွေ့ရတာအလေးတယောက်လို့သဘောထားလို့မမကခုလို့ပြောနေရတာတတက်နေရမှာတခြားပြောတာဆိုလို့ရှင်မမကပါဆွဲရပြီးသွားပြီဒီမှာမမကစကားတွေအရန်လွန်လာပြီနော်ဒီမှာမမနှုတ်တောက်တဲ့အရွယ်မှာနှုတ်တိုက်လို့ရပြီမယ်အသားစားတဲ့အရွယ်ရောက်ရင်တော့အဲ့ဒီပြဿနာထဲကိုနှုတ်သွားထည့်ပြီးလို့မရဘူးမမရဲ့ไอ้ตายหันแล้วแหละอเปยปอกตาเนาะถ้ารู้ยายนี่ล่ะตองยังกล่อมแม่ที่มามะม่าอูมะม่าอูตะตักกูပြောเนี่ยยังหล่นล่ะพี่ไม่ทินอูล่ะมะม่าอูเนี่ยယောက်จ้าอูดิตะตักก็ตะเมนหมึ่งซวยท่าอ่ะไม่หอกกูมะม่าอูเนี่ยมะม่าอูล่ะกูယောက်จ้ากูหน่ายอ๋องทินที่มาตะตักไอ้สกาเนี่ยยังหล่นล่ะเนาะฮะชูซามีนะลงดาเอ้ดิล่ะดิล่ะအမအတော့ထိတာဘာကြောင့်မှမရှိဘူး။ဟာ။ကြီးပါ။တီးတာဘလိလိုက်ပြောင်နေတာတော့တီးတာဘလိ။ဆောင်းပိုက်လေရ။မောင်။အပေါ်ရလေ။အမကျွန်တော်ကိုပါရှင်းပြီပါ။ဟာ။မောင်စစ်တဲ့မိမာတိုင်းကိုချက်ပေးပါတယ်ဆိုအောင်လေ။မမတော့မမြင်ဖို့ဦးမောင်။ဟာ။ရ။ကိုရှင်းစာကျတူစီ။မော်အဲ့ဒါဟိုကအပြင် physical light ကိုပြောတာလားတကယ်ဒိုင်ယာကားတွေကဒိုင်ယာလောက်ကြီးလဲရအမကျွန်တော်ကိုပါရှင်းပြီပါမောင်စစ်တဲ့မိမာတိုင်းကိုချက်ပေးပါတယ်ဆိုအောင်လေမမတော့မမြင်ဖို့ဦးမှာဟာအော်ဒီလိုနေမယ်အဲ့ဒီဟိုအဲထားလိုက်ပါတော့ question စာချုပ်လို့ရှင်ပေးရမှာမောင်ရင်ခဏလေးပဲစဒါပဲလေဖြေးစာလိုက်တည်းလဲပြောပါไอ้ๆๆบ้าเลยไปตั้วมั้ยရှင်ตั้วมั้ยบลูซามามันเนี่ยจ้องไปชะเนี่ยล่ะอายาโนนี่ล่ะเสียชะล่ะชุซยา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 หมอเสิกช่อเนาะมะม่าอูมะม่าป้ามั้ยเนาะหมอเสิกช่อมะอูป้ามั้ยเนี่ยแม่มันเนี่ยจี้นี่ตะล่ะอ๋อบอกตรุติยุสานาก็ไอ้โหลดีคอมเมดี้ไลฟ์โหไอ้โหลမျိုးปูลุงเงสไตล์ปั่วบัวลีเลยสอจรจ่ายเดตรุอภเวอซาวาไมค์เดနော်မိုက်တယ်နော်ညီမလေးပါပါကြီးတည်းချစ်စရာလေးပါကြီးတည်းချစ်စရာဟဲ့ဆိုင်လိုက်တာဟဲ့ရိုင်းဝိုင်းတောင်းမှမှာတယ်ဗျာဟုတ်ကျွန်တော်ရိုင်းဝိုင်းတောင်းမှမှာတယ်ကဲလာပါပြီအာဇာနီတို့46စက္ကန့်ပဲရှိပါတယ်ဘာကြောင်ညာလဲတော့မသိဘူးမိုက်တော့မိုက်တယ်ဟာအော်ဒီမှာချင်းလာဩဟိုမှာလက်ဝဲကြော်ပဲကွာငါဆိုဒီမှာလဲအဲ့လိုပဲမြကန်းဟာအာနင်းနော်ခဏလေးตายแย่เมี้ยนๆน่ะตายแย่เมี้ยนๆน่ะอีอ่ะแหละงานนั้นน่ะเนี่ยต้องซิ่งจริงๆเนาะเนาะงานนั้นอ๋อดีก็ไปล่ะชะเลยนะทีละเนาะเอ๊ะมาทั้นเป็นดีอัญญาบัตรน่ะทีนะเอ๊ะကြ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 ီးတော့ကြီးတော့အမင်္ဂလာညနေတည်းနော်မဘေးနားမှာလက်ဖွဲ့လေးတင်တယ်တဲ့လားတဲ့လားငါးဆရာကြီးပဲငါးဆရာကြီးပဲနော်ဆောက်ဝဲမြင်တတ်တယ်တဲ့လားရိုက်တဲ့လူတွေတကယ်တော်ရယ်နော်မင်္ဂလာညမှန်သိရမှာတဲ့ဗန်ဘေးဘက်မှာဘာပဲပြောချင်းနေဆောက်ဝဲနှောက်ရက်နေတယ်နော်နည်းနည်းဟိုအနှောက်ရက်တွေမြားနော်ဒီအောက်လန်းတို့အထက်လန်းတို့ဆောက်ဝဲတွေနှောက်ရက်နေတယ်မင်္ဂလာညမှာအဲ့လူတွေဖြစ်ရင်အစင်မပြေဘူးနော်အဲ့ဒါကူတည်းကနည်းနည်းပါပါဒီလက်ဝဲကြော်ဆောင်းတောင်း
ဘူးမဲကြီးနဲ့ဆိုတဖြန်းဖြန်းဆိုတဲ့အတန်ဘာလဲလို့တော့မေးယူရတယ်လဝိကျော်ဘူးမဲကြီးရှင်ပြေးွေခုဝဲခုပဘူးမဲကြီးရဲ့ရွှေယူမဲငွေယူမဲကန်ဆန်းမဲမှာပါဝင်ကန်ဆန်းလိုက်ပါဘဘိုင်းတော့ခါရစောပိုင်း49မိနစ်နဲ့ထိထိပီပီနော်ဘူးမဲကြီးရဲ့ဟုတ်ပါဦးကျွန်တော်ဘာသဘောကျလဲဆိုတော့အဲ့ဒီမင်္ဂလာညအဲ့နေရာလေးပေါ့နော်သူတို့ရဲ့တေးဥဆောင်ချက်လေးတွေသဘောကျလို့ပါညောခဏလေးကျွန်တော်ပြမယ်နော်ကျွန်တော်ပြမယ်အဲ ရအဲ့ဒါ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 ဆောင်ဆိုင်ပေးခဲ့တဲ့အတွက်လဲကျေးဇူးအများကြီးတင်ပါတယ်ပြောရင်နောက်ထပ်မှတွေ့ရအောင်ပါတက်တာ